စ်အာဏာရှင်စနစ်ဆန့်ကျင်ရေးရုံးကန်တိုက်ပွဲဝင်အချင်းထောင်တွေတဲ့နှစ်ရှည်လာများဆွန့်လွတ်ပေးဆက်ခဲ့ရသူတွေကတယောက်ဖြစ်တဲ့88မျိုးဆက်ကခေါင်းဆောင်ကျောင်းသားကိုလှမျိုးနောင်ဟာအချင်းထောင်တွေကရခဲ့တဲ့ဝေဒနာတွေကြောင့်နိုဝင်ဘာ28ရက်နေ့မှာပဲကွယ်လွန်သွားခဲ့ပါတယ်။အရေးတော်ပုံတပ်သားတယောက်ရဲ့နောက်ဆုံးခရီးကိုလုတ်ဖော်ကင်ဘက်တွေအများပြားလိုက်ပါနှုတ်ဆက်ခဲ့ပါတယ်။ရေဝေးတုတ်တံမှာပြုတ်လုခဲ့တဲ့ကိုလှမျိုးနောင်ခေါ်မှန်ကြီးလို့ချစ်စနုနဲ့ခေါ်ကြတဲ့ကျောင်းသားခေါင်းဆောင်ရဲ့ရုပ်ကလပ်ကိုနိုဝင်ဘာ30ရက်နေ့ညနေမှာနိုင်ငံရေးအကျဉ်းသားဟောင်းတွေလုတ်ဖော်ကင်ဘက်တွေအများပြားလိုက်ပါပို့ဆောင်ခဲ့ပြီးတင်းကြိုခဲ့ပါတယ်။1988ဒီမိုကရေစီအရေးတော်ပုံမှာမဆလစစ်အာဏာရှင်ကိုဆန့်ကျင်တဲ့တရားနီအရေးခဲမှာစတင်ဥဆောင်ခဲ့သူကိုလှမျိုးနောင်ဟာကွယ်လွန်ချိန်မှာအသက်48နှစ်ပဲရှိပါသေးတယ်။မျက်မှန်ထူထူတက်ပြီးမျက်လုံးတွေပြူလာအောင်ဆွေးနေညင်းခုန်တက်တဲ့လူငယ်ကျောင်းသားတယောက်တရက်အချင်းထောင်မှာအတူတူရုံးကန်ရင်ဆိုင်ဖြတ်သန်းခဲ့သူတယောက်ရဲ့ပုံရိပ်တွေဟာအခုထိမျက်လုံးထဲမှာရှင်သန်နေသေးပါလို့ဥက္ကူကိုကြီးကဝမ်ပန်တနေပြောပါတယ်။မကွယ်လွန်ငယ်နောက်ဆုံးအချိန်ထိနိုင်ငံရေးအခြေအနေတွေကြောင့်ဆောင်းပါးတွေဝေဖန်စာတွေရေးဖို့ကြိုးစားနေတယ်လို့ဆိုပါတယ်။အသက်19နှစ်အရွယ်ဥရေဒုတိယနှစ်ကျောင်းသားတယောက်မျက်မှန်ထူထူကြီးတည်းကနေပြီးတော့မျက်လုံးတွေပြူးထွက်လာတော့မရောအားနဲ့မှန်နဲ့ဆွေးနွေးညင်းကုန်တတ်တဲ့လူငယ်လေးတယောက်စကားပြောရင်မေးချွန်းကြီးတွေထောင်ပြီးတော့လက်ညှိုးတစ်ထောင်ထောင်နဲ့တခါတလေမမြင်ရရင်ရံဖြစ်နေသလားလို့ခင်ရတော့အောင်အားနဲ့မှန်နဲ့ညင်းကုန်ဆွေးနွေးတတ်တဲ့လူငယ်လေးတယောက်အဲ့ဒီကနေပြီးတော့ကျွန်တော်တို့အချင်းထောင်နဲ့ရောက်တဲ့အခါမှာတရက်ထောင်မှာအတူတူနေခဲ့ပြန်တော့လေသူ့ရဲ့ပုံရိပ်ခရဒီနေ့ချိန်ထိကျွန်တော်တို့မျက်စိထဲမှာရှင်သန်နေသေးပါဥပဒေကြောင့်သာကိုလှမျိုးနောင်ဟာမြင့်မြတ်တဲ့ဒေါန်လန်တို့ကိုအမြင့်မားဆုံးလွှင့်ထူကြဖို့စတင်စော်ဩခဲ့သူဖြစ်ပြီးအရေးတော်ပုံကာလမှာကြီးငါးကြီးနဲ့ပေါင်းပြီးရာဖြတ်အစိုးရဖွဲ့စည်းရေးမှာစီယုံပါဝင်ခဲ့ပါတယ်1990မှာစစ်အာဏာရှင်တွေရဲ့ဖမ်းဆီးမှုကိုခံခဲ့ရပြီးနောက်တစ်ကြိမ်2000ခုရွှေဝါရောင်လှုပ်ရှားမှုအစမှာလဲကျန်88မျိုးဆက်ကျောင်းသားတွေနဲ့အတူထပ်မံဖမ်းဆီးခံခဲ့ရပြီးဖောင်နှံ65နှစ်ချမှတ်ခံခဲ့ရပါတယ်စစ်ကြောရဲ့ညှဉ်းပန်းနှိပ်စက်မှုတွေကြောင့်မျက်လုံးတစ်လုံးလဲကွယ်ခဲ့ရပါတယ်ကျောင်းသားတွေလက်နက်ကင်ဖို့ဆုံးဖြတ်လိုက်တဲ့အချိန် ABSDF ကျောင်းသားတက်မတော်ရဲ့အမှုတွေကိုစတင်ခဲ့သူပါလို့ကိုထေးကျွေကကိုလှမျိုးနောင်အကြောင်းမှတ်မှတ်ရရပြန်လဲပြောဆိုခဲ့ပါတယ်ကျောင်းသားလှုပ်ရှားမှုတွေ1988ကကျောင်းသားလှုပ်ရှားမှုပထမအပူဆုံးစေပေါ်တက်ပြီးတော့ငါတို့ပဲမြင့်မြတ်တဲ့အမျိုးသားခေါ်တော်လှန်လေမြင့်မားသောဝိတ္ထတိုက်ပြီးတော့စတင်ပြီးတွေ့တော်ခဲ့တဲ့သူတွေပါလို့ဒီတော့အာနာသိန်းပြီးတော့ကျောင်းသားတက်ပြီးတော့ကျွန်တော်ထူထောင်ရတာလက်နက်ကရေးတော်လှန်ရေးကိုသွားကြတော့မယ်ဆိုတဲ့အချိန်ချင်း ABSDF လို့နောက်ပိုင်းအပြီးတွင်လာတဲ့ကျောင်းသားတက်ပြီးတော့ရဲ့ပထမဦးဆုံးဖွဲ့စည်းပုံကိုစတင်ပြီးတော့ရေးဆွဲခဲ့တဲ့ဒီတယောက်ပါကိုလှမျိုးနောင်ဟာစံပြစေယုံမှာအသေးရောဂါခံစားရင်းကွယ်လွန်ရှာခဲ့ပါတယ်